အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ယူအခန်း2ရဲ့ lesson-11 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်3ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ်3မှာအောက်ပါတို့ကိုရှင်းပါလို့ပြောထားပါတယ်နံပါတ်ကကြီး 5 cube minus 5 square လို့ပေးထားပါတယ်5 cube တန်ဖိုးသည်125ပါလက္ခဏာက minus ပါ5 square သည်25ပဲဖြစ်ပါတယ်ရရှိလာသောအဖြေသည်100ပဲဖြစ်ပါတယ်နံပါတ်ခခွေ6 square minus 3 power 4လို့ပေးထားပါတယ်6 square သည်36ပဲဖြစ်ပါတယ်လက္ခဏာက minus ပါ3လေးတက်ဤတန်ဖိုးသည်81ပဲဖြစ်ပါတယ်ရရှိလာသောအဖြေကိုပြောပါဆိုရင် minus 45ပဲဖြစ်ပါတယ်နံပါတ်ကငယ်minus 1 the whole power 10 minus 1 the whole power 9လို့ပေးထားပါတယ်အခြေ minus ဖြစ်ခဲ့ရင်ထညွန်းကိုကြည့်ပါတယ်စုံငိမ့်ဖြစ်သည့်အတွက် plus နဲ့ထွက်ပါမယ်1ဒီဘယ်နှထပ်ပဲတင်1ပဲဖြစ်ပါတယ်လက္ခဏာက minus ပါအခြေ minus ဖြစ်ခဲ့ရင်ထညွန်းကိုကြည့်ပါတယ်မာဂိမ်းဖြစ်သည့်အတွက် minus နဲ့ထွက်ပါမယ်1ဒီဘယ်နှထပ်ပဲတင်1ပဲဖြစ်ပါတယ် minus 1ပါ minus မြောက်ရင် plus ပါရရှိလာသောဖြေသည်2ပဲဖြစ်ပါတယ်နံပါတ်ကကြီး minus 5 the whole square plus minus 1 the whole power 5လို့ပေးထားပါတယ်အခြေ minus ဖြစ်ခဲ့ရင်ထညွန်းကိုကြည့်ပါလေစုံငိမ့်ဖြစ်သည့်အတွက် plus နဲ့ထွက်ပါမယ်9နှစ်ထက်ဤတန်ဖိုးသည်25ပါလက္ခဏာက plus ပါအခြေ minus ဖြစ်ခဲ့ရင်ထညွန်းကိုကြည့်ပါလေမာဂိမ်းဖြစ်သည့်အတွက် minus နဲ့ထွက်ပါမယ်1ဒီဘယ်နှထက်ပဲတင်1ပါအဖြေကိုပြောပါဆိုရင် minus 1ပါ25ထဲက minus 1ကိုနှုတ်လို့ရရှိလာသောတန်ဖိုးသည်24ပဲဖြစ်ပါတယ်နံပါတ်5 minus 3 the whole power minus 1 minus 1 the whole power minus 3လို့ပေးထားပါတယ်ထညွန်းအနှုတ်ပါရင်ပြောင်းပြန်လန်ပါမယ်ပြောင်းပြန်လန်လို့ရရှိလာသောတန်ဖိုးသည်1 by minus 3ပဲဖြစ်ပါတယ်လက္ခဏာက minus ပါထညွန်းအနှုတ်ပါရင်ပြောင်းပြန်လန်ပါမယ်ပြောင်းပြန်လန်လို့ရရှိလာသောတန်ဖိုးသည်1 by minus 1 the whole cubeပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်minus 1/3ပါလက္ခဏာက minus ပါပိုင်းဝေတန်ဖိုးသည်1ပါအခြေ minus ဖြစ်သည့်အတွက်ထညွန်းကိုကြည့်ပါတယ်မာဂိမ်းဖြစ်သည့်အတွက် minus နဲ့ထွက်ပါမယ်1သည်ဘယ်နှထပ်ပဲတင်1ပါရရှိလာသောတန်ဖိုးသည် minus 1ပါဆက်လက်ဖြည့်ရှင်းပါမယ်minus 1/3ပါ minus မြောက်ရင် plus ပါ1ပဲဖြစ်ပါတယ်အပိုင်းကိန်းတွေကိုပေါင်းသည်ဖြစ်စေနှုတ်သည်ဖြစ်စေပိုင်းခြေတူမှာပေါင်းလို့နှုတ်လို့ရတာပဲဖြစ်ပါတယ်ဘုံပိုင်းခြေထွေးထားပါမယ်ထွေးရှိသည့်အတွက်မြောက်စရာမလိုပါဘူး minus 1ပါလက္ခဏာက plus ပါပိုင်းခြေကိုထွေးနေမြောက်ပိုင်းဝေကိုလည်းထွေးနေမြောက်ပါတယ်3တက်လီ3ပါရရှိလာသောတန်ဖိုးကိုပြောပါဆိုရင် 2/3ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရွှင်လန်းချမ်းမြေ့ကြပါစေဗျာ